The allowing la ba di ne ba no base spatial ထဲမှာရှိတဲ့ operation အကြောင်းကိုရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ base spatial လုပ်တဲ့အခါမှာအဲ့ base spatial ထဲမှာ operation ဆိုတဲ့ function လေးတွေပါလာတယ်ပေါ့နော်အဲ့ဒါလေးတွေကိုဘယ်လိုအသုံးပြုမလဲဆိုတဲ့အခန်းသားလေးဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာ base spatial ထဲမှာဆိုရင်တော့ဒီ add operation ပါမယ် subtract operation multiply operation divide operation ဆိုတော့ operation လေးမျိုးပါတာပေါ့နော်အပေါင်းနော်အစားဆိုပြီးတော့ပေါ့နော်တဲ့ဒါဆိုရင်add operation subtract operation multiply operation divide operation ဆိုပြီးတော့ရှိတာပေါ့နော်ကဲအဲ့နေရာမှာကျွန်တော်တို့ဒီ add operation နဲ့10 10နဲ့တစ်ပေါင်းတော့ဘယ်လောက်လဲဆိုပြီးတော့အဲ့လိုမျိုးရှိတာပေါ့နော်ကဲအဲ့လာလေးတွေကိုကျွန်တော်တို့ကဒီနေရာမှာလာပေါင်းမယ်ဒီဘက်ကဟာကိုဒီနေရာမှာလာပေါင်းမယ်ဘယ်လိုပေါင်းမလဲဆိုတော့ဒီ1ကနေ 60ကို select လုပ်မယ်1နဲ့ 60ကို select လုပ်ပြီးတော့copy လုပ်လိုက်အောင်ပေါ့နော် copy လုပ်ပြီးတော့ဒီနေရာမှာ paste ဆိုတာရှိပါတယ်အဲ့မှာ paste space ရှိပါတယ်နော် paste space သူက shortcut အနေနဲ့ကြတော့ control alt v ပါ paste space အဲ့ paste space ဆိုတဲ့နေရာမှာဒီ operation ဆိုတာရှိတာပေါ့နော်အဲ့ operation တွေက add ကိုရွေးပေးရမှာဖြစ်ပါတယ်နော် add ကိုရွေးမယ်ဆိုရင်ဘယ်နေရာမှာ space ထပ်ပေါင်းမှာလဲပေါ့နော်ဘယ်နေရာမှာထပ်ပေါင်းမှာလဲဒီဘက်ဒီ A5 ကနေစာပေါင်းမယ် A10 ထိကိုပေါ့နော် A5 ကနေ A10 ထိကိုစာပေါင်းမယ်ဆိုတော့ဒီဘက်ကဟာကိုအရင်ဆုံး copy ယူတယ် copy ယူပြီးတော့မိပေါင်းလို့တဲ့နေရာမှာ select ရှမယ်သူက1ပေါင်းတော့မယ်2ပေါင်းတော့မယ်3ပေါင်းတော့မယ်33ဖြစ်တော့17 22 33အဲ့လိုမျိုးတွေဖြစ်စေရှင်တာပေါ့နော်54 55 66ပေါ့နော်ဒီ1 2 3 4 5 6နဲ့နေပြီးတော့ဒီမှာရှိရင်လည်းကိန်းပေါင်းလိုက်မယ်ပေါ့နော်အဲ့ဆိုရင်ဒီကောင်လေးကို copy ယူပြီးတော့ဒီနေရာမှာ click ရှာပြီးတော့ paste space control alt v နေမယ် control alt v အဲ့နေရာမှာ operation ဆိုတာရှိပါ operation မှာနန်းကတော့မရွေးဘူးပေါ့နော်အဲ့ရ subtract ရ multiply ရ divide ရဆိုပြီးတော့၄မျိုးရှိတယ်အဲ့နေရာမှာ add ကိုရွေးလိုက်မယ် okay နဲ့လိုက်မယ်ဒါဆိုရင်ဒီဘက်ကကောင်လေးကဒီဘက်ကိုတော့ပေါင်းတာကိုတွေ့ရမှာဖြစ်ပါတယ်နော်ဒီလိုမျိုးအရင်က30ရှိတယ်တင်းနဲ့ပေါင်းတော့17ဖြစ်သွားတယ်22ဖြစ်သွားတယ်အဲ့ဆိုရင် result ကဘာလဲဆိုတော့17 22 33 44 55 66ဆိုပြီးတော့ဒါ result လေးတွေရလာတယ်ပေါ့နော် result sorry ကျွန်တော်ဒါလေးကလည်း result လေးတွေဖြစ်လာမယ့်ဟာလေးတွေဒီဘက်မှာလည်း result လေးတွေဖြစ်လာမယ့်ဟာလေးတွေပေါ့နော်ကဲဒါဆိုရင်ဒီဘက်မှာ subtract operation ဆိုတဲ့ဟာresult ပေါ့နော်ဒီ result ကဘယ်လောက်ရလာမလဲဆိုပြီးတော့နှုတ်မယ်နော်ဒီ30ထက်က1နှုတ်မယ်20ထက်က2နှုတ်မယ်30ထက်က3နှုတ်မယ်40ထက်က4နှုတ်မယ်50ထက်က5နှုတ်မယ်60ထက်က6နှုတ်မယ်ဘယ်ကိန်းကိုပဲကိုတည်ဒါအလွယ်လုပ်ပြထားတာပေါ့နော်ပို့ပြီးတော့မှတ်မိလွယ်အောင်အတွက်ကျောင်းသူကျောင်းသားတွေတို့မှတ်မိလွယ်အောင်အတွက်လုပ်ပြထားတာဖြစ်ပါတယ်တကယ်လက်တွဲလုပ်ငန်းတွေမှာကြတော့ဒါဒီကိန်းကိုတွေဖြစ်ရှင်နေဖြစ်မယ်တခြားကိန်းကိုတွေများစွာတွေအများကြီးရှိတာပေါ့နော်ကိုအလုပ်ပေါ်မှာမူတည်ပြီးတော့ကိန်းကိုတွေပြောင်းလဲသွားတာတွေပါရှိမယ်ဒါမဲ့ကျွန်တော်တို့ကဒီ operation လေးတွေကိုနားလည်သွားပြီဆိုရင်ကိုကြိုက်တဲ့ဘောင်းထုတ်မြောက်စားလေးတွေကိုadvanced အနေနဲ့ကိုကမြောက်တဲ့တော့မှာပေါ့နော်ပေါင်းတဲ့တော့မယ်စားတဲ့တော့မယ်ပေါင်းတဲ့တော့မှာပေါ့နော်ကဲဒါဆိုရင်တော့အခု software နှုတ်လို့တဲ့ဟာကိုအရင်ဆုံး copy လုပ်မယ် copy ယူလိုက်တယ် select လုပ်ပြီးတော့ copy ယူမယ်ပြီးရင်နှုတ်လို့တဲ့အနှုတ်ခံရမယ့်နေရာမှာ30ကနေတင်းနှုတ်မယ်ဆိုတော့6ချန်ပါပေါ့နော်အဲ့နေရာကိုတော့ချမယ်ချပြီးတော့ဒါ E5 ကနေ E10 ပေါ့နော် E5 paste space လုံးမယ် control alt v အဲ့နေရာမှာ subtract ဆိုတာရှိပါတယ် subtract ဆိုတာနှုတ်ထားတာပေါ့နော်နှုတ်မှာပေါ့နော်နှုတ်မယ်ဆိုတော့ subtract ကိုရွေး okay နဲ့ဒါဆိုရင်30ကနေတင်းနှုတ်လိုက်တော့6ကျန်တယ်20ကနေနှုတ်လို့18ကျန်မယ်30ကနေ3နှုတ်လိုက်တော့29ကျန်မှာပေါ့နော်ပြီးရင် ESC နဲ့ထွက်ပေးရမှာဖြစ်ပါတယ် ESC ဆိုတာတော့ESC ဆိုတာတော့ဒါလေးကိုခေါ်ဒါလေးနော် yes ESC နှုတ်လိုက်ပြီဟုတ်ပြီရပြီဒါဆိုရင် ESC ကိုလည်းနားလေပါနော်ကဲဒါဆိုရင်တော့ဒီမှာ result ကဘာရလာမလဲဆိုရင်ဒါ result ကိုကျွန်တော်တို့ color လေးပြောင်းထားမယ် result လေးကို color လေးပြောင်းထားမယ်ဒီဘက် result လေးတွေကိုလည်း color လေးပြောင်းထားမယ်ဒီဘက် result လေးတွေလည်း color လေးပြောင်းထားမယ်ဘာရလာမလဲဆိုတော့9 18 29 30ကနေ3နှုတ်40ကနေ4လောက်တော့36 sorry အဲ့ဒီမှာဟုတ်တယ်50ကနေ9နှုတ်တော့45
60ကနေချောင်းထုံတော့54ဟုတ်တယ်နော်အဲ့လိုမျိုးရလာမယ်ကဲဒါနှုတ်လိုက်တာဒါပေါင်းလိုက်တာကဲဒါဆိုရင် multiply မြောက်မယ်နောက်တဲ့အခါမှာလည်းကျွန်တော်တို့ကဘာနဲ့မြောက်မလဲဆိုတော့ဒီတစ်ကိုတစ်စင်းနဲ့မြောက်မယ်ဆိုတော့တစ်ကိုအရင်ဆုံး copy ယူမယ် copy ယူပြီးတော့မြောက်မဲ့နေရာမှာလာထားမယ်နောက်တာက i5 ကနေ i10 ထိကိုတခါလေးမြောက်လိုက်မယ်အဲ့နေရာမှာလည်း paste special ဒါလေးကို copy ကူးမှာပေါ့နော်ဒါလေးတွေကို copy ကူးတယ် copy ပြီးရင်ဒီနေရာမှာလာရှာမယ်လာရှာတဲ့အခါမှာ control order v ဒီနေရာမှာလေးပေါ်ပါတယ် control order v ဆိုပြီးတော့နော် paste special control order v ဆိုတဲ့နေရာမှာ multiply ကိုရွေးပါတယ် multiply ဆိုတာမြောက်ခင်းကိုပြောပါတယ် multiply မြောက်တာပေါ့နော်ဒီနေရာမှာမြောက်မယ်ဆိုတော့တစ်စင်နဲ့တစ်မြောက်တော့30တလီ30ပေါ့နော်20နဲ့လီ20နဲ့လီ40 30 3လီ90အဲ့လိုမျိုးတွေငါ66လီဆိုတာ360 66လီ36သူက automatic ဒီနေရာမှာတွက်ပေးတော့မယ်ကြက်တာဆိုရင်တော့ ESC နှိပ်လို့ရပြီ ESC ကဒါကိုခေါ်တာပေါ့နော် ESC ဒါလေးတွေထွက်ချင်တယ်ဆိုရင်ဒီမှာ click ရှာဒီနေရာမှာ click ချပြီးတော့ ESC နဲ့ထွက်နော်ဒါဆိုရင်လည်းဒီကရတော့30တလီ3024လီကြတော့4033လီကြတော့90ဒီနေရာမှာ40လီဆိုတော့4လီ16ပြန်နေ60ဒါဟောဒီကအဖြေကိုသိအောင်အတွက်ပြပြတာဖြစ်ပါတယ်ဒါက55လီဆိုတော့250 66လီဆိုတော့360ကဲဒါဆိုရင်ဒီပိုင်းစားပါမယ်စားတဲ့နေရာမှာလေးဒီတိုင်းပဲပေါ့နော်ကျွန်တော်တို့ဘယ်ကင်းကိုစားရမလဲဆိုတော့အဲ့နေရာမှာကျွန်တော်တို့ဒါအရှိမဒီကောင်ကို copy ပေါ်ပြီးတော့ကျွန်တော်တို့ဒီမှာလာစားမလားစကြည့်အောင်ပထမဆုံးအနေနဲ့ပေါ့နော်30ဒီတစ်ကနေ6ထိကို copy ပေါ်လိုက်မယ်စားမယ်ဟာစားခင်းမှာလာချမယ်စားခင်းမှာလာချတော့စားခင်းမှာလာချတော့ကျွန်တော်တို့paste special ခေါ်မယ် paste special ခေါ်လာပြီ paste special မှာ device ဆိုတာရှိတယ် okay နဲ့လိုက်တယ်ဘယ်လောက်ရလဲဆိုတော့10အကုန်လုံး10ကြီးပဲရတော့ဟမ်အဲ့ဒါဆိုရင် ESC နဲ့ထွက်မယ် ESC ထွက်လိုက်မယ် keyboard ပေါ်ဆိုရင်တော့ ESC နဲ့ထွက်လိုက်လို့ရတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ရဲ့ဒီနေရာမှာပထမဆုံးသူကဘာရှိလဲဆိုတော့10 20ဒါ10 20 30 40 50 60ကျွန်တော်စကြည့်အောင်ဒီနေရာမှာ calculator ခေါ်ပါမယ် calculator CA ဆိုပြီး calculator ခေါ်လိုက်မယ်စရအောင်ဒီနေရာမှာကဲဒါဆိုရင်ကျွန်တော်တို့ဒီနေရာမှာနောက်ကြည့်မှာပေါ့နော်ဘယ်လောက်ရမလဲဆိုတော့ဒီစကြည့်မယ်စမယ်ဆိုရင်30ကို30စားthis ဆိုတော့30ပေါ့နော်ဒီဘက်မှာလေးဒီလိုပဲအကယ်၍ကျွန်တော်တို့အဲ့လိုမျိုးမဟုတ်စားခင်းတွေကိုပြောင်းတော့မယ်ဆိုရင်သူကလည်းဒီနေရာမှာပြောင်းတော့မှာဖြစ်ပါတယ်ကြည့်ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာတင်းကလေးလေးတွေကိုပြောင်းကြည့်မယ်သူဒါရဝန်းပေါ့နော်ဝန်းနေရာမှာကျွန်တော်တို့က3ဖြစ်မယ်ဒီနေရာမှာကြတော့5လောက်ထည့်လိုက်ညမှာကြတော့12လောက်ထည့်လိုက်မယ်ကြည့်ဒါဆိုရင်တော့ကျွန်တော်တို့အခု10 20 30 40 50 60ကိုပြန်လာကြည့်မယ်နော်10 20 30 40 50 60ဒီကောင်ကိုကျွန်တော်တို့စားကြည့်အောင်ဒါကိုလောလောဆယ်ဖြတ်တာဒါလေးကိုစားမယ် copy ယူမယ်ပြီးတော့ဒီဘက်မှာလာရှာမယ်ပြီးတော့ paste special ရှာမယ် paste special မှာ divide okay နဲ့လာမယ်ကြက်တာဆိုရင်ဒီလိုမျိုးတွေရလာမယ်နော်ဒါအဖြေထွက်တာပေါ့နော်ကြက်တာဆိုရင် ESC နိုင်မယ်ကြက်ဒီဘက်မှာcalculator နဲ့စကြည့်အောင်အခုနကဘယ်လောက်ရေးထားလဲဆိုတော့30 20 30 40 50 60 60ကိုဘာနဲ့စားမလဲဆိုတော့30ကို3နဲ့စားအဲ့လိုမျိုးပေါ့နော်စကြည့်အောင်ဒီဘက်မှာထွက်နေတဲ့ကင်းကင်းဟာအဖြေဟာမှန်ပေါ့နော်30အစား3
ဆိုတော့3.33ပေါ့နော်3.33ဖြစ်တယ်ကဲဒါဆိုရင်တော့ဒါလည်းအဖြေနိုင်တာပေါ့နော်ကဲဒါဆိုရင် correction နဲ့ပြင်ဖြတ်မယ်20အစား20အစားနှစ်ဆိုတော့ဒါအဖြေထွက်တယ်20အစားနှစ်ဆိုတော့10ရမယ်နော်30အစား6ဆိုတော့30အစား30အစား30ကိုအစားဘာနဲ့စား9နဲ့စားရင်9နဲ့စားရင်6ရမယ်နော်အဖြေကဒီမှာရလာပြီကဲဒါဆိုရင်တော့base species ထဲမှာရှိနေတဲ့ base species ထဲမှာရှိနေတဲ့ဒီ operation လေးတွေကိုနားလည်မယ်လို့ထင်ပါတယ်add ရယ် subtract ရယ် multiply ရယ် divide ရယ်နော်သူနေရာမှာသူတို့ဟာသူပြင်စားတဲ့ပုံစံမျိုးတွေဖြစ်ပါတယ်ဒီလိုမျိုးဒါ column လေးတွေထည့်မလို့တော့ဘူးဒါကတသက်ကြီးဒီဘက်မှာရတဲ့အဖြေကိုတသက်ရေးပြထားတာဖြစ်တယ်နော်ဒါတွေကအကျုံးဝင် formula ဒါတွေကအကျုံးဝင်တော့မှဖြစ်ပါတယ်နော်ဒီဘက်မှာဒါနဲ့ဒါကိုစားလိုက်တာခုနကကျွန်တော်တို့ဒါတွေအဖြေရလာတာပေါ့နော်တက်တာဆိုရင်တော့operation in space species အကြောင်းကိုနားလည်လို့မျိုးထင်ပါတယ် operation ထဲမှာပါတယ်ရှိနေလဲဆိုရင်ကျွန်တော်တို့လည်း copy ပေါ်ပြီးတော့ဒီနေရာမှာ space species control ရဲ့ order ရဲ့ v နဲ့ချကြည့်လိုက်မယ်အဲ့မှာ add operation subtract operation multiply operation divide operation ဆိုပြီးတော့ operation ၄မျိုးရှိတာပေါ့နော်အဲ့ဒါလေးကိုနားလည်မယ်လို့ထင်ပါတယ်တခြားသင်ခန်းစာလေးတွေမှာ scale plan တို့ transpose တို့ကိုရှင်းပြပေးတော့မှာဖြစ်ပါတယ်နောက်ကျောင်းသူကျောင်းသားလေးတွေအားလုံးအဆင်ပြေကြပါစေအားလုံးပဲကျန်းမာချမ်းသာကြပါစေ